ကဲမင်္ဂလာပါ။ဒီနေ့ကတော့ကိုယ့်ရဲ့အိမ်စီးကားကိုအင်ဂျင်ဝယ်နဲ့ဖေးတာကိုဘယ်လိုလဲသလဲဆိုတာကိုကျွန်တော်ပြောပြချင်တယ်။အာကျွန်တော်အင်ဂျင်ဝယ်ရွေးချယ်နည်းကိုအရင်ပြောပြမယ်။ဒီအင်ဂျင်ဝယ်နံပါတ်ကကိုယ့်ကားရဲ့အင်ဂျင်ဝယ်အဖုံးမှာကြည့်လိုက်ပါ။အဲနံပါတ်နဲ့တူတဲ့ဟာကိုရွေးချယ်လိုက်ပါနော်။ဒီနောက်တစ်ခုကတော့ဖေးတာဖေးတာကတော့ warm up မှာဖြစ်ပါတော့အဲ့ဒီသူတို့အင်ဂျင်ဝယ်ရောင်းတဲ့ညမှာဆက်ရှိတဲ့စခရစ်မှာကိုယ့်ရဲ့ကားမော်ဒယ်နဲ့ဟိုကိုက်ညီတဲ့ဟာကိုရွေးရင်ဒီနံပါတ်ကိုရွေးယူလိုက်ပါနော်ဒီနံပါတ်ဒီမှာဒီအောက်ကနံပါတ်အဲအဲ့လိုမျိုးရွေးပြီးတော့လဲရတာမျိုးဖြစ်တယ်โอเคသက်စင်းဆက်ကြည့်လိုက်အောင်နော်ဖုံးဖွင့်ဖို့အတွက်ဒီအောက်ကိုချက်ချိုးလိုက်ပါကျွန်တော်ကားရဲ့ဒီမှာရှိတယ်တချို့ကားတွေကဒီနားမှာရှိတယ်နော်ဒီဘေးနားကောနော်အခုကျွန်တော်ကားဒီနားမှာရှိတယ်အဲ့တော့ဒီလိုလုပ်လိုက်စင်အဖုံးဖွင့်လို့ရပြီဒီကောင်ဒီလိုလုပ်မယ်အလုပ်ဖွင့်ထားမယ်ဒီဝဲခုနကကျွန်တော်ပြောတဲ့အင်ဂျင်ဝဲနံပါတ်ဘူးနံပါတ်ဘယ်မျိုးယူရလဲဆိုဒီနံပါတ်ကိုကြည့်ပြီးတော့ကျွန်တော်တို့ကဒီနံပါတ်ကိုယူတာဒီနံပါတ်ကိုယူတာပါနော်အဲ့ဒါနဲ့လဲတာပါโอเคဆင်းတော့ဆက်ကြည့်မယ်နော်ဒီကနေနဲ့ကျွန်တော်ကဒီ 10mm socket နဲ့ကျွန်တော်ဒီ engine ကာရာတဲ့ဟာကိုကျွန်တော်ဖြုတ်မှဖြစ်တယ် Okay ကျွန်တော်ဒီဟာက engine wheel ဒီထဲမှာ engine wheel ရှိတယ်ဒီဟာကိုဖောက်ချမှဖြစ်တယ်တခြားနံပါတ်လေးဒီဒါမျိုးအုံကြီးဆိုရင်တော့ engine wheel ဖြစ်တယ်တချို့တွေကအပေါက်ဖွင့်မရရှိတယ်။အဲကြောင့်ဒီဟာကိုတီချာလေးဂီယူဆိုင်ပြီးတော့ဖွင့်စေချင်ပါတယ်။ဟုတ်ကဲ့ဒီလိုလေးလဲပြီးတော့ပြီးတော့ရင်တော့ဒီဖီတာကိုလည်းနဲ့ဖွင့်ကြည့်မယ်။အာဆင်းပြီ။လည်းနဲ့အဆင်မပြေတဲ့အတွက်ကျွန်တော်ဒီဟာနဲ့ဖွင့်မယ်။ဆိုတော့ဒီလိုလေးမှလည်း Okay ဒီလိုလုပ်ပြီးတော့ပွင့်ကြည့်လိုက်เออเสร็จแล้วเออลงไปเลยโอเคเกมฟิตเลยเสร็จแล้วไปสรฟิตเอาขึ้นเลยเนาะโอเคเดี๋ยวทําเลยโอเคเอาโซกอนขณะซ้อมหน่อยเนาะซิกอนเราชิดไว้เลยสิดีอินจินเวအဖုံးမနော်ဒီစကူလေးကိုကျွန်တော်ဒီမှာပြန်ပိတ်လိုက်မယ်ပြန်ပိတ်လိုက်မယ်အရင်မချက်စီနဲ့နည်းနည်းလေးချက်ရုံလေးတက်တက်ပေါ့နော်အရင်မချက်စီနဲ့โอเคချက်ရုံလေးတက်တက်လေโอเคပြီးတော့ရင်တော့ဒီမှာခုနကျွန်တော်ယူလိုက်တဲ့ဖီတာမှာပြေစီလေးနည်းနည်းတုပ်လိုက်မယ်တုပ်လိုက်မယ်ဟုတ်ဆိုဆက်နိုးတဲ့အချိန်မှာအမှအင်ဂျင်ဝင်ရှိနေကျွန်တော်တို့ဟိုဆက်နာနေမလားဆက်နာပြီးရင်ကျွန်တော်တို့ဒီဖီတာလေးကိုဒီမှာပြန်တက်လိုက်မယ်အင်ဂျင်ဝယ်ဖိတ်မှဆိုးတဲ့အတွက်နည်းနည်းလေးတစ်ချက်လေးထပ်အောင်နော်တစ်ချက်လေးโอเคဒီတိုင်းတော့ဒီပပတ်လေးမှာတန်ရှင်းနည်းနည်းလေးလုပ်ပေးလိုက်မယ်ဆက်ဆိုရင်ရပြီကျွန်တော်အပေါ်ကနေအင်ဂျင်ဝယ်ထည့်လို့ရပြီโอเคโอเคเปลี่ยนจี้อ่ะยาไปละนี่มาเนาะมินิมัมเตียเนี่ยเตียแม็กซิมัมเตียจ่อลงไม่เอาดีกว่ามินิมัมอเนกสงตาเทียมั้ยอะมะซ้อนอ่ะดีจ่อลงไม่เอาเนาะดีๆไปเนาะโอเคอะคูอ่ะจนเราเนี่ยตัวแล้วชื่อมาจนเราเนเน่ๆนี่แท้แล้วมาสิมพี่ต้อง
ကြအခုဆိုတော့ရသွားပြီเนาะโอเคအင်ဂျင်ဝင်ချိန်ပြီးတော့ဖြစ်တယ်ဒီကောင်တင်းလိုက်မယ်ပြီးရင်ဖုန်းလေးဖုန်းလိုက်မယ်เนาะဖုန်းပိတ်ဖို့တဲ့မမေ့ပါနဲ့ကြအခုဆိုရင်တော့ဟိုချိန်ပြီးတော့ဖြစ်တဲ့အတွက်ဆက်ကို5မိနစ်လောက်နိုးထားရင်တော့သူ့ရဲ့အင်ဂျင်ဝင်ကဆက်ထက်မှလေပတ်ပြီးတော့ good ဖြစ်သွားပြီနော်ကျေးဇူးအများကြီးတင်ပါတယ်ပြန်တွေ့မယ်နော်